အားလုံးပဲမင်္ဂလာပါနော်ဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီ shipping relay အကြောင်းလေးကျွန်တော်နည်းရှင်းပြမယ်နော် shipping relay အကြောင်းလေး shipping relay ဘယ်လိုလုပ်လဲပေါ့နော်အလုပ်ပုံလေးနဲ့သူ့ကိုသုံးပုံနည်းလေးကိုကျွန်တော်အခြေတဝန်းကျွန်တော်ရှင်းပြမယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ shipping relay ကကျွန်တော်တို့သိထားဖို့လိုအပ်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ဒီ inverter တွေမှာကျွန်တော်တို့အများဆုံးသုံးလို့ရှိတယ်ဒီ shipping relay ကကျွန်တော်ဒီမှာပေါ့နော် AC DC ကနေကျွန်တော် DC ကိုပြောင်းတဲ့နေရာမှာကျွန်တော်တို့သုံးလို့ရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ့သူက220မှာ220ပို့ဟိုမှာကျွန်တော်ဒီမြန်မာပြည်မှာကျွန်တော်တို့ဒီတော်တော်များများလူတွေသုံးလို့ရှိရပေါ့နော်ကျွန်တော်ဒီ one time ပစ္စည်းတွေပေါ့နော်110ပို့ရှိရအောက်ဆိုင်တော်တော်များသုံးလို့ရှိရခဏပြတ်တာများတယ်ပေါ့နော်တချို့တွေဒါတွေမသိကြဘူးပေါ့နော်အဲ့တော့သူက110ပို့ရှိတဲ့ဥစ္စာမို့ပေါ့နော်ကျွန်တော်ဒီရေကရစ်တာတွေပဲဖြစ်ဖြစ်ကျွန်တော်ဒီ aircon တွေပဲဖြစ်ဖြစ်ကျွန်တော် TV တွေပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဒီပစ္စည်းတွေမှာကျွန်တော်ဒီဂျပန်ပစ္စည်းတွေပေါ့နော်ဒီမှာလဲသူ1 ton နေရှိရပေါ့နော်110ပို့တွေကျွန်တော်မြန်မာပြည်မှာရှိတဲ့မီယာတွေကကျွန်တော်ဒီ220ပေါ့နော်သူက220မီယာရှိရဆိုတော့ကျွန်တော်တို့ကဒီ110ရှိတဲ့ဒီဘိုးအားကိုကျွန်တော်တို့ကဟိုဒီ220ကျွန်တော်220နဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအမြဲပြတ်သွားတယ်ပေါ့နော်ပြတ်လွယ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဂျားခံကျွန်တော်တို့ကဒီ transformer တစ်ခုပေါ့နော် transformer 220ကနေပြီးတော့ကျွန်တော်ဒီ210မီးရ short ချပြီးတော့ transformer လေးတစ်ခုသုံးမယ်ဆိုလို့ရှိရင်ကျွန်တော်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ကြာရှည်သုံးခံတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကအဲ့220ကနေ110 short ချပြီးတဲ့အချိန်ဂျားထဲမှာကျွန်တော်တို့ကမှားမထိုးမိအောင်ပေါ့နော်ကျွန်တော်ဒီဘယ်လိုမှားထိုးမိလို့ရှိရင်လည်းကျွန်တော်တို့ကဒီပစ္စည်းမပြတ်စီးအောင်လို့ဆိုပြီးတော့ကျွန်တော်တို့ကဒီ relay ကိုသုံးလို့ရတယ်ပေါ့နော်ဒီ relay အရင်သုံးတဲ့တယ်ပေါ့နော်ပြောမှဆိုလို့ရှိရင်အရင်ကိုအတွက်ကို safe ဖြစ်တယ်ပေါ့နော်ပြောမှဆိုရင်ကျွန်တော်ဒီပစ္စည်းတမိုးရှိတဲ့ပစ္စည်းတွေရေကတစ်တာတွေကျွန်တော်ဒီ aircon တွေကျွန်တော်ဒီ TV တွေမပြတ်စီးအောင်ပေါ့နော်သုံးမှဆိုရင်လည်းကျွန်တော်တို့ဒီ shipping relay ကိုကျွန်တော်တို့ကကြားကနေနဲ့သုံးလို့ရတယ်ကျွန်တော်တို့မပြတ်စီးအောင်မှားထိုးမိလို့220မှားထိုးမိတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ transformer ခဏအတွက်ကျွန်တော်ဒီ transformer တွေကျွန်တော်ဒီ110ကျွန်တော်ပထမကျွန်တော်110ကျွန်တော်ထိုးမှဆိုလို့ရှိရင်သူက110ပဲဝင်မယ်เนาะဒီ relay ခဏတဲ့အတွက်110ပဲဝင်မယ်ကျွန်တော်ဒီ220 AC မှာကျွန်တော်ထိုးမိလိုက်လို့ရှိရင်ဒီ relay ခဏတဲ့အတွက်ကျွန်တော်တို့ကဒီကောင်က auto shade မိလိုက်တယ်ပေါ့เนาะ auto cut out shade မိလိုက်တယ်သူက auto shade မိလိုက်တဲ့အတွက်သူကဒီ110ရှိတဲ့ဥစ္စာတွေကအလုံးမလုံးတော့ဘူးပေါ့နော် auto shade လိုက်တဲ့အတွက်အဲ့တော့အလုံးမလုံးတဲ့အတွက်သူကပျက်စီးစရာဘာကြောင့်မှမရှိဘူးပေါ့နော်အဲ့တော့ဒီ relay လေးတစ်ခုကကျွန်တော်တို့တော်တော်လေးအသုံးတဲ့တယ်တော်တော်လေးတမိုးရှိရလို့ပြောရမယ်နော်တကယ်လို့သုံးမယ်ဆိုလို့ရှိရင်အရင်သုံးတဲ့ပစ္စည်းပါနော်ဒီဥစ္စာအဲ့တော့ဒီကောင်ကိုဘယ်လိုသုံးလဲပေါ့နော်ဒီကောင်ဘယ်လိုသုံးလဲနောက်ပြီးတော့ဒီ relationship လေးရဲ့ထဲမှာတိဆောက်ပုံလေးပေါ့နော်ကျွန်တော်ဒါလေးကျွန်တော်တစ်ချက်ပြမယ်နော်โอเคဒီကောင်ရဲ့အတွင်းထဲမှာဒီကောင် okay ဒီကောင်မှာဒီမှာ shipping ရှိရเนาะကြည့်လိုက်ကျွန်တော်ရှိမှဒါခုနှစ်ခုရှိရကျွန်တော်တို့ဒီဥစ္စာကကျွန်တော်တို့ဒီ AC မှာလည်းသုံးလို့ရတယ်ကျွန်တော် AC relay လည်းရှိတယ်ကျွန်တော် DC relay လည်းရှိရเนาะကျွန်တော် DC နဲ့လည်းသုံးလို့ရတာရှိရ AC နဲ့လည်းသုံးလို့ရတာရှိရပေါ့เนาะဒီကောင်မှာဆိုလို့ရှိရင်ဒီမှာရေးတာရှိရပေါ့เนาะဒီကောင်ဆိုလို့ရှိရင်ဒီမှာ220ပေါ့เนาะ220 AC ပေါ့เนาะ220ပို့240ပို့ AC သူက240ပို့ AC ထိုးလဲသူကတန်းအမီယာပဲထွက်မယ်28ပို့ AC DC ထိုးလဲသူကတန်းအမီယာပဲထွက်မယ်သူကဒီလိုမျိုးပေါ့เนาะသူကတန်းအမီယာနဲ့မပို့ဘူးပေါ့เนาะအဲသူကဒီလိုမျိုးဒီမှာရေးထားရှိရယ်ပြီးလို့ရှိရင်ကျွန်တော်တို့က okay ဒီကောက်မှာအားလုံးကပင်shipping ဒီမှာနှစ်ပင်ဒီနှစ်ပင်ကကျွန်တော်တို့ကဒီမှာတွေ့လာပြီเนาะ sorry okay ဒီမှာ shipping ရှိရယ်ဒီနှစ်ပင်ကကျွန်တော်ဒါ coin ပေါ့เนาะဒီနှစ်ပင်က coin ကျိုးကျွန်တော်ဒါ coin ကျွန်တော်တို့ကဒီနှစ်ပင်ကကြတော့ကျွန်တော်တို့ကဒါ compound ပေါ့เนาะ compound ကျိုး compound ပြီးလို့ရှိရင်ကျွန်တော်ဒီနှစ်ပင်ကဒီနှစ်ပင်ကကျွန်တော်တို့ normally open เนาะ normally open ဒီနှစ်ပင်ကကြဒီအစွန်းဆုံးပင်နှစ်ပင်ကကြတော့ normally close okay เนาะဒီကောင် normally close
normally open okay comma ကျွန်တော်တို့ဒီမှာ coin okay เนาะကျွန်တော်မပုံလေးဆွဲပြတာเนาะပုံလေးမှာတစ်ချက်ကြည့်လိုက်နည်းနည်းပိုရှင်းသွားမှာเนาะokay ကျွန်တော်တို့ဒီမှာနှစ်ပင်ဒီရှေ့ဆုံးကနှစ်ပင်อ่ะဒီရှေ့ဆုံးကနှစ်ပင်ကဒီမှာ coin เนาะ okay ဒီပင်ကကျွန်တော်တို့ဒါဒီမှာကျွန်တော်ရေးပေးထားမယ်ဒီတစ်ဖက်ကိုပဲကြည့်လိုက်ပါเนาะ okay ဒီကောင်ဒီနှစ်ပင်က coin ကျွန်တော်တို့ဒီပင်ကကြတော့ကျွန်တော်ဒါ common ပေါ့เนาะ common ကျွန်တော်ဒီကောင်ကကြတော့ anno ဆိုတာကကျွန်တော်တို့က normally close ပေါ့เนาะsorry anno ဆိုတာကကျတော့ကျွန်တော် normally open ပေါ့เนาะ okay ဒီကောင်ကကြတော့ uncဆိုတာကျတော့ကျွန်တော်ဒါ normally close okay เนาะဒီကောင် normally close okay ကျွန်တော်တို့ကဒီကောင်ဒီဘက်မှာကြည့်လိုက်ပေါ့เนาะထင်သာမြင်သာရှိအောင်တစ်ခါထပ်ပြီးတော့ okay ဒီကောင်ကကျွန်တော်တို့ဒီမှာ coin ကျူဒီနှစ်ပင်ကဒါ coin ကျူ okay เนาะဒီမှာ coin ပတ်ထားတယ် okay ဒါရှင်းပြလို့ရှိရင်ဒါဒီမှာကျွန်တော်ရေးထားတယ်ဒီမှာစုံလုံးဥစ္စာဒီကောင်ကဒါ normally close เนาะဒီကောင်ကဒါ common နေပြီးတော့ကျွန်တော်ဒီလိုမျိုးဒီလိုပြထားရဆိုတာဘာကြောင့်လဲဆိုတော့ကျွန်တော်တစ်ချက်ပြမယ်เนาะကျွန်တော်တို့ဒီမှာ common နေပြီးတော့ဒီကနေပြီးတော့မှဒီကမီးပေးလိုက်လို့ရှိရင်ဒီကကျိုးကဒါတိုင်းဘယ်ကိုကြောက်သွားလဲဆိုတော့ကျွန်တော်တို့ဒီမှာ NCO ရောက်သွားတယ်ကျွန်တော် normally close ကိုရောက်သွားတယ်เนาะဒီမှာဒီပင်ကိုရောက်သွားတယ်ဒီမှာကျွန်တော်ဒီကနေပြီးတော့ကျွန်တော်ဒီမှာဒီကနေပြီးတော့ကျွန်တော် AC မီးပေးလိုက်မယ်မီးပေးလိုက်လို့ရှိရင်ဒီ common နေပြီးတော့သူကဒီမှာဒီကနေသူဆင်းသွားမယ်ဒီကနေသူဆင်းသွားပြီးတော့သူကဒီ NCO သူက NCO direct ရောက်သွားတယ်သူက NCO direct ရောက်သွားမယ်เนาะNC ဆိုတာကျွန်တော်တို့ normally close okay ဒီမှာเนาะကျွန်တော်ဒီမှာဒီကောင်လေးပြထားတဲ့ဥစ္စာ okay เนาะပြီးလို့ရှိရင်ဒီကောင်က normally close normally open ဒီမှာဒီကောင်က normally open ကျွန်တော်ဒီကောင်ပေါ့เนาะဒီကောင်ပြီးလို့ရှိရင်ဒီကောင် NC က normally close comma ဒါဟိုဘက်ကပင်ကိုကျွန်တော်ဒီမှာပြန်ပြတာပေါ့เนาะတူတူပါပဲเนาะဒီဥစ္စာ okay ကျွန်တော်ဒီလိုမျိုးကြည့်လိုက်လို့ရတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ဒီကောင်မှာတွင်းထဲမှာရေးတာရှိရယ်မကြည့်နော်သူက AC ဒီကျွန်တော်ဒီကောင်လေးကျွန်တော်တစ်ချက်ဖွင့်ပြပါနော်okay ကျွန်တော်ဒီကောင်လေးကျွန်တော်ဖွင့်လိုက်မှာနော်ဖွင့်လိုက်လို့ရှိရင်ပို့ပြီးရှင်းလင်းမြင်ရတယ်နော် okayဒီမှာတေချာလေးကြည့်လိုက်ပါเนาะကျွန်တော်ဒီစုံဆုံးကဒီကောင်ဒီမှာဒီကောင် coin ပေါ့เนาะ coin ဒီမှာတွေ့လား common တွေ့လားဒီကောင် common okay ဒီ common နေပြီးမှဒီ coin ကနေပြီးကျွန်တော်မီးပေးလိုက်တယ်ပေါ့เนาะဒီ coin ကနေမီးပေးလိုက်တယ်ဒီ common နဲ့တစ်ဆက်တည်း common နဲ့တစ်ဆက်တည်းမီးပေးရမယ်เนาะသူက okay ဒီကနေပြီးသူဆင်းလာမယ်သူကဒီကနေပြီးဆင်းလာပြီးတော့သူဘယ်မှာတော့ join လာလဲဆိုတော့ဒီမှာကြည့်လိုက်เนาะဒီမှာရှင်းလေးမြင်ရတယ်เนาะဒီမှာเนาะ common ကျူကဒါတိုင်းကျွန်တော်ဒီမှာ NC မှာ normally close မှာသူက join လာတယ် okay เนาะဒီမှာလာ join လာတယ်เนาะ okay ကျွန်တော်တို့ကဒီကောင်ကြတော့ normally open တကယ်လို့ကျွန်တော်တို့ကသူကအခုကျွန်တော် AC မီးပေးလိုက်တယ်ဆိုလို့ရှိရင်မီးထိုးလိုက်ပြီဆိုလို့ရှိရင်သူကဒီပင်လေးကဒီဘက်ကိုသူက auto cut out ရှင်းမိလိုက်တယ်ဆိုရင်ကျွန်တော်တို့ကဒီမှာဒီကောင်လေးကဒီဘက်ကိုမရှင်းခင်မှာဒါ normally close ပေါ့เนาะဒီမှာမီးဒါတိုင်းရှိမယ်ကျွန်တော်တို့က okay ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်ကိုသူက auto ဒီဘက်ကိုရှင်းမိလိုက်မယ်ဆိုဒါ normally open ပေါ့เนาะဒီမှာ normally open ဒီဘက်ကိုသူကရောက်သွားမယ်သူကတက်ခနဲ့သူဒီဘက်ကိုရောက်သွားမယ်သူကရှင်းတော့လုပ်ပေးတာပေါ့เนาะကျွန်တော်တို့ဒီ inverter တွေပါဆိုလို့ရှိရင်ကျွန်တော်ဒီ AC ကနေပြီးတော့ကျွန်တော်ဒီမှာပေါ့เนาะကျွန်တော် DC ကိုကျွန်တော်တို့သူကရှင်းမိလိုက်တယ်သူကကျွန်တော်မီးပြတ်သွားပြီပါပြီသူကတက်ခနဲ့သူကလို့ရှင်းမိလိုက်တယ်သူကဒီလိုမျိုးတွေပေါ့เนาะဒီလိုမျိုးရှင်းမိလိုက်တဲ့နေရာမှာဒီ relay တွေသုံးလေးရှိရပေါ့เนาะ okay เนาะအဲ့တော့ကျွန်တော်ဒီရှာရှင်သွင်းတဲ့နေရာပဲဖြစ်ပါပဲဖြစ်ပေါ့เนาะတူပါပဲเนาะနောက်တစ်ခုကကျွန်တော်ဒီအခုကျွန်တော်ဆွမ်းနာပြောသလိုမျိုး220ရှိတဲ့ကျွန်တော်ဒီရေခဲတစ်တာတွေ watch set တွေမှာ TV တွေเนาะ aircon တွေเนาะမြန်မာပြည်မှာတော်တော်များသုံးတဲ့ပစ္စည်းတွေကိုဒီကောင်ကြားခံပေးလိုက်လို့ရှိရင်
မပြတ်စည်းဘူးဆိုတာဒီကောင်ကဘယ်လိုကြားခံမလဲဆိုတော့ကျွန်တော် transformer တစ်ခုကျွန်တော် short ချပြီး transformer တစ်ခုလိုမယ်220ကနေပြီးတော့130ကို short ချပြီး transformer လိုမယ် okay ကျွန်တော်နားလည်အောင်ပြန်ပြောပြရနော်ပြီးလို့ရှိရင်ဒီကောင်ဘယ်လိုတက်လဲဆိုတော့ကျွန်တော်ချက်ပြမယ်နော် okay transformer ကျွန်တော်ဒီ transformer နေကျွန်တော်130ဥစ္စာကိုကျွန်တော်130 short ချပြီး transformer နေကျွန်တော်ဒီမှာAC ကနေကျွန်တော်ထိုးမဲ့ဥစ္စာကကျွန်တော်ဒီမှာတက်မယ် okay ကျွန်တော်ဒီကဒါ AC ပေါ့နော်ဒီကောင်wire ကျွန်းနှစ်ကျိုးอ่ะကျွန်တော် AC wire ကျွန်းနှစ်ကျိုးอ่ะဒီမှာဝင်မယ်ဒီကနေဒီလိုဝင်ပြီးတော့ဒီလို direct command တော့ပူမယ်เนาะကျွန်တော်ချက်ပြရမယ်ရှင်းရှင်းလေးဖြစ်အောင်เนาะကျွန်တော် plug okay ကျွန်တော် plug တစ်ခုယူလိုက်မယ်เนาะဒါ AC ကိုထိုးမဲ့ plug ပေါ့เนาะ okay AC ကိုထိုးမဲ့ plug ကိုကျွန်တော်တို့ကဒီကောက်မှာဘယ်လိုတက်မလဲဆိုတော့ကျွန်တော်ချက်ခဲဘယ်လိုဆော်မလဲဆိုလို့ရှိရင်ကျွန်တော်ချက်ပြပေးမယ်เนาะခဲဆော်တာတော့ကျွန်တော်မပြတော့ဘူးเนาะဒီတိုင်းလေးပဲသဘောတရားလေးနားလေးအောင်ကျွန်တော်ပြလိုက်မယ်เนาะ okay သူ့ကိုဒီလိုဆော်မယ်ဒီလိုမျိုးဒီလိုထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်တို့ကဒီမှာဒီ command ကိုတွတ်ထိမယ်တော့ဒီ command ကိုဒီလိုလာထိလိုက်နှစ်ခုဒီလို direct ဆော်မယ်ကျွန်တော်တို့ဒီမှာလဲနော်ဒီမှာလဲခဲဆော်မယ်ဒီမှာလဲခဲဆော်မယ်ကျွန်တော်တို့ကokay ဒီနှစ်ခုကိုဒီလိုပူပြီးဆော်လိုက်တယ်ဆိုတော့ပုံစံမျိုးပေါ့နော် okay เนาะနောက်တစ်ခုကကျွန်တော်တို့ကဒီပင်နှစ်ခုမှာကျွန်တော်တို့က neutral light ကြိုက်တဲ့ဥစ္စာကိုကြိုက်တဲ့ပင်ကိုထိုးလို့ရတယ်ပေါ့နော်ပြဿနာမရှိဘူးเนาะဒီနှစ်ခုမှာကျွန်တော်တို့ neutral light ကကျွန်တော်တို့မပေးထားဘူးပေါ့နော်ကိုကြိုက်နှစ်သက်ရအောင်ဘယ်ဘက်မှာဖြစ်ဖြစ်ထိုးလို့ရတယ်သူကမပြတ်စီးပါဘူးเนาะ okay ကျွန်တော်တို့ဒီဘက်မှာ neutral ထိုးလိုက်မယ် neutral ကိုလည်းကျွန်တော်ဒီကနေထိုးပြီးတော့ command နဲ့ဒီလို direct သွားဆက်မယ်သူကဒီလိုမျိုး command နဲ့ဒီလိုဆက်ပြီးတော့ဒီလိုခဲဆော်လိုက်သူကဒီလိုမျိုးခဲဆော်မယ် okay เนาะဒါတော့ဂျာကပုံစံမျိုးเนาะဒီကောင်ကျွန်တော်ဒီလိုမျိုးပြီးလို့ရှိရင်ဒီကနေ command နဲ့ဒီလိုသွားတဲ့ဥစ္စာကကျွန်တော်ဒီက130ပဲပြီးလိုက်တဲ့ဥစ္စာကကျွန်တော်ဒီကနေဒီလိုသွားမယ်ဒီကနေဒီလိုသွားပြီးတော့ဒီလိုရောက်သွားမယ်သူက okay เนาะဒီလိုရောက်သွားတဲ့အတွက်ဒီမှာ130ပဲထွက်မယ်ကျွန်တော်တို့က okay เนาะအဲ့တော့ကျွန်တော်တို့ဟိုမှာသုံးမဲ့ပစ္စည်းကိုကျွန်တော်တို့ကဒီကနေလာ join မယ်ကျွန်တော်တို့က okay เนาะကျွန်တော်ဒီဘက်ကနေဥမာကျွန်တော်ဒီကတစ်ခုလေးခုယူပြမယ်ပန်ကာပဲထားလိုက်ပေါ့เนาะကျွန်တော်တို့ပန်ကာကဒါ130ပဲရှိတယ် okay ကျွန်တော်ဒီပန်ကာက130ပို့ပဲရှိရပေါ့เนาะ130အားပဲပို့အားပဲရှိရဆိုလို့ရှိရင်ကျွန်တော်တို့က okay ဒီပန်ကာကိုကျွန်တော်တို့ကဒီမှာလာတက်မယ် okay เนาะပန်ကာကိုကျွန်တော်ဒီမှာလာတက်မယ်ကျွန်တော်အိမ်မှာလက်ရှိတုံးနေတဲ့ပစ္စည်းပေါ့เนาะကျွန်တော်တို့ကဒါအမှားကြားထဲမှာရှင်းပြောလို့ရှိရင်သူကကြားကန်စနစ်နဲ့ကျွန်တော်တို့ကတုံးလိုက်တာပေါ့เนาะတကယ်လို့220ထိုးမိရင်တော့မှကျွန်တော်တို့ကမပြတ်စီးဘူးပေါ့เนาะပြောမယ်ဆို220ထိုးလိုက်တာ ਨੇ သူကကျွန်တော်ပြောပြမယ်เนาะโอเคเนาะโอเคဒါမျိုးဒီကောင်ကဒီလိုမျိုးโอเคเนาะဒီဘက်ကဒါ push မှာရှိတဲ့ jigged တာတွေ icon တွေပါတယ်ညာတွေပေါ့เนาะโอเคเนาะဒီဘက်ကနေကျွန်တော်ပင်ထိုးလိုက်မယ်နောက်တစ်ခုကကျွန်တော်ဒီလာဒီမှာအခုဒီ ship pin ပေါ့เนาะဒီ ship pin လေးမှာကျွန်တော်ဒီပင်လေးတွေမှာကျွန်တော်ဟိုမှာ direct သွားထိုးတဲ့နေရာရှိရเนาะသူ့အုံလေးရှိရ4000လေးโอเคเนาะကျွန်တော်ဒီဥစ္စာပဲကျွန်တော်ပြပေးရเนาะဟိုမှာသွားပြီးတော့မှ wire တွေပါကျွန်တော် join လို့ရှိရင်ဟိုမှာ screw နဲ့ဒီလိုလှည့်ပြီးတော့မှကျွန်တော်တကယ်အခုပုံလေးရှိမှကျွန်တော်ကာဘာလေးမှကျွန်တော်တင်ပေးမယ်เนาะအဲ့ပုံလေးပါတခါတယ်เนาะသူကအဲ့ပင်တွေမှာသူကသွားပြီးတော့မှ screw ထဲမှာသွားထည့်ရတာပေါ့เนาะပြောမယ်ဆိုဒီမှာလာပြီးတော့မှဆော်တာတော့မဟုတ်ဘူးပေါ့เนาะဒီမှာ direct ဆော်လဲရတယ်ပေါ့เนาะသူကတကယ်လို့ဒီလိုမျိုးခဲမဆော်ခြင်းဆိုလို့ရှိရင်သူကဒီပင်လေးနဲ့သူကဟိုမှာအပေါက်ကလေးရှိရယ်သူ4000အုပ်ဆက်လေးရှိရယ်အဲ့ပေါက်လေးထဲမှာသူက4000လေးထဲမှာသူခွက်လေးထဲမှာသူထိုးလိုက်တာသူကပြီးလို့ရှိရင်သူကအမှကျွန်တော်ဒီ screw လေးနဲ့ကျွန်တော်ဆွဲပေးလိုက်အောင်ပဲပေါ့เนาะโอเคเนาะဒါတက်ပုံတက်နည်းလေးပေါ့เนาะဒီကောင်ရဲ့တက်ပုံတက်နည်းလေးဒါဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီဘက်ကနေပြီးတော့မှဒီ plug ကနေကျွန်တော်တို့က transformer ကနေပြီးကျွန်တော် transformer ကျွန်တော်တို့ထိုးမယ်130ရှိရဲ့ပို့မှာကျွန်တော်တို့ထိုးမယ်เนาะโอเคเนาะထိုးလိုက်လို့ရှိရင်ဒီကို direct သူသွားပြီးမှသူကဒီဘက်ကနေတော့သူ130ပဲသူထုတ်ပေးမယ်ဒီကောင်ကเนาะတကယ်လို့ကျွန်တော်တို့ကအဲ့ဒီကောင်မှားသွားထိုးမိလိုက်တယ်ဆိုလို့ရှိရင်ဒီကောင်မှားထိုးပြီးတော့ကျွန်တော်တို့က220မှာကျွန်တော်တို့ထိုးလိုက်မယ်220မှာတော့ထိုးလိုက်လို့ရှိရင်ဒီမှာကျွန်တော်ချက်ပြမယ်เนาะသူကโอเค220မှာတော့ထိုးလိုက်လို့ရှိရင်သူကချက်ချင်းသူကဒီမှာကတ်တော့ချက်ချင်းချလိုက်တော့ဘက်ကိုသူကဒီဘက်ကို normally open တော့ direct သွားပြီးတော့ cut ဆိုပြီးသူကပြောင်းသွားမယ်သူက tag ဆိုသူပြောင်းသွားလိမ့်မယ်သူကအဲ့လိုရှိလို့ရှိရင်အဲ့လိုပြောင်းသွားလို့ရှိလို့ရှိရင်ကျွန်တော်တို့ဒီကောင်ကဒီ120ရှိရဆိုကျွန်တော်ဒီ normally close ကလုံးမလို့တော့
အလုံးမလို့တော့တဲ့အတွက်ဒီကောင်ကိုမီးမရောက်တော့ဘူးသူကဒီလိုမျိုးဂျားကန်တုံးတဲ့စနစ်ပေါ့နော်ပြောမှဆိုလို့ရှိရင်နော်သဘောပေါက်လားမသိဘူးနော်ကျွန်တော်ညီကိုလေနော်နားလည်းသဘောပေါက်မလို့ထင်ပါတယ်နော်ကျွန်တော်ပြပေးတဲ့ပုံစံလေးရနော်โอเคဒီကောင်ဒီမှာနံပါတ်ကလေးနဲ့ရှိရနော်သူကဒီမှာရေးပြီးသားရှိရ1 2 3 4 5 6ခွန်ဒီမှာနံပါတ်ကလေးရေးတာရှိရအားလုံး10ပင်နော်10ပင်ပြီးလို့ရှိရင်ဒီကနံပါတ်ကလေးရေးပြထားတော့ကျွန်တော်ဘာလို့ပြလဲဆိုတော့တချို့ဥစ္စာတွေကတချို့သူက1 set ဝယ်လို့ရတာရှိတယ်သူကအောက်မှာသူကအထိုင်ရှိတယ်အဲ့အထိုင်မှာဒီပင်လေးထိုးထည့်လိုက်အောင်မှသူကအဲ့အထိုင်မှာဒီပင်လေးထိုးထည့်လိုက်ပြီးတော့အဲ့နံပါတ်အတိုင်းမှာဒီမှာသူကစကူလေးနဲ့ရှိတယ်သူကအပေါ်အောက်မှာပေါ့နော်အပေါ်အောက်မှာစကူလေးနဲ့ရှိတယ်ဒီမှာနံပါတ်1ဆိုလို့ရှိရင်ဒီမှာနံပါတ်1ကိုတော့ရှာပြီးတော့မှကျွန်တော်တို့ကဒီဝါယာတော့ထည့်လိုက်အောင်မယ်နော်ဒီမှာခဲမစော်ခြင်းလို့ရှိရင်နော်အားကြောင့်မျိုးကျွန်တော်ထွန်းတော့ကနံပါတ်1နဲ့3လေးကျွန်တော်ချက်ပြပေးရပါတော့နောက်တစ်ခုကျွန်တော်ဒီ DC ကိုသုံးမယ်ဆိုလဲဒီကောင်ကဒါ AC ပေါ့နော် AC ဒီမှာသူထဲမှာ coin မှာရေးပေးတာရှိရယ် DC 220ပို့ပေါ့နော်220 240ပို့ဒီကောင်ကကြတော့ကျွန်တော်ဒီမှာတွင်းထဲမှာရေးတာရှိရပါတော့ဒီမှာဒီကောင်ကကြတော့12ပို့ကျွန်တော် sorry ဒီကောင် AC နော်ဒီကောင် AC 220 240ပို့ဒီကောင်ကကြတော့ကျွန်တော် DC ပေါ့နော်ဒီကောင် DC မှာ DC နဲ့သုံးတဲ့ဥစ္စာပေါ့နော်ဒီကောင် DC ဒီမှာ12ပို့ပေါ့နော်12ပို့ပေါ့နော်မကွိုင်မှာရေးပေးတာရှိရနော်တွင်းထဲမှာနော်โอเคနော်ကျွန်တော်တို့က3ပုံ3နည်းရတော့ကျွန်တော်တူပါပဲနော်ကျွန်တော် DC AC ရတော့3ပုံ3နည်းတူပဲကျွန်တော်တို့ဒီမီထိုးရခြင်းမှာ3နာခြင်းမှာခွာတာပဲရှိမယ်ကျန်တာတွေကတော့ပင်က3ပုံ3နည်းအကုန်လုံးတူပါပဲနော်โอเคဒီလောက်ဆိုလို့ချင်းကျွန်တော်ချင်းညီကိုလေနားလည်သဘောပေါက်မှထင်ပါတယ်နော်ဒီနေ့တော့ဒီလောက်ပါပဲเนาะအားလုံးပဲဘိုက်ဘိုက်ပါ